ဒီစီဒီကျမရုပ်ရည်ဆိုတဲ့စီဒီတိုက်တဲ့သချင်းလေးပေါ့နော်ဒီသချင်းလေးအားဆိုရင်ဖြင့်ဒီမျိုးသမီးတယောက်ပေါ့သူအသားမဲမဲဖြူဖြူဒါတွေကအဓိကမကြဘူးကိုလှုပ်တဲ့လှုပ်ရက်ပေါ့ကိုယ့်ရဲ့အနုပညာကိုလှုပ်တဲ့လှုပ်ရက်ကအကောင်းဆုံးဖြစ်ရမယ်နောက်ဘာသာတွေကကန့်ရှင်းရမယ်ဆိုတဲ့ပုံစံလေးကိုခေါ်ကြည့်ထားတဲ့သချင်းလေးဖြစ်ပါတယ် ဒီလိုတွေ့ထင်သည်ရွက်ချမ်းရေရွကျမကိုကုန်းနဲ့ကိုလှပတင်တယ်ဒီ